တစ်တော့ကနေပစ္စည်းမှာယူတဲ့အခါငွေကြိုချင်းနဲ့မှာယူခဲ့ပြီးတော့ဈေးတိုင်းကနေပစ္စည်းပို့မလာတဲ့ပြဿနာကိုကြုံဖူးတဲ့သူတွေရှိကြလားဒီပြဿနာကြုံဖူးတဲ့ဆိုရင်တော့ဒီဗီဒီယိုလေးကအသင့်အတော့ဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်မယ်ဆိုရင်တော့ပိုက်ဆံကြိုချင်းပြီးမှာယူခဲ့တဲ့ပစ္စည်းကရောက်မလာတဲ့အခါအဲ့ဒီပိုက်ဆံကိုတစ်တော့ကနေဘလိုမျိုးပြန်တောင်းယူရမလဲဆိုတာမိတ်ဆွေတို့ရှင်းရှင်းလင်းလင်းသိသွားမယ်လို့ယုံကြည်ပါတယ်ခင်ဗျာဒါဆိုဒီဗီဒီယိုလေးကိုစလိုက်ကြရအောင်ပထမဆုံးအနေနဲ့တစ်တော်တွေက order တွေကိုဝင်လိုက်ပါပြီးရင်တော့အမှားယူခဲ့တဲ့ပစ္စည်းရဲ့အောင်းနားမှာရှိတဲ့ cancel order ကိုနှိပ်လိုက်ပါကျွန်တော်ကတော့အမှားယူခဲ့တဲ့ပစ္စည်းကတတ်မှတ်တဲ့ရက်အတွင်းရောက်မလာတဲ့အတွက်ပတ်စံပြန်တောင်းယူခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ cancel order ကိုနှိပ်လိုက်ပါ okay ပါဒီညရောက်ရင်တော့ဘာကြောင့် order ကို cancel လုပ်ရတာလဲဆိုတဲ့အကြောင်းပြချက်ကိုတစ်တော်ကနေတောင်းပါတယ်ကျွန်တော်ကတတ်မှတ်တဲ့ရက်အတွင်းပစ္စည်းရောက်မလာတာဖြစ်လို့ product whatsapp on time ကိုယူလိုက်ပါတယ်ဒီနေရာမှာအကြောင်းပြချက်တွေမျိုးမျိုးရှိပါတယ်ငွေလွှဲတဲ့နီးလန်းကိုပြောင်းလဲခြင်းလို့လား discount ကပြောထားတဲ့အတိုင်းမပေးလို့လား order မှားတင်ပြီလို့လား delivery ကဈေးကြီးလို့လား delivery လိပ်စာမသွားလို့လားအစချီးသဖြင့်အကြောင်းပြချက်တွေအများကြီးရှိပါတယ်ကျွန်တော်ကတော့ပစ္စည်းကတမတ်ရဲ့အတွင်ပို့မလာလို့ cancel လုပ်တာဖြစ်လို့ product whatsapp ship on time ကိုရွေးပြီးနှိပ်လိုက်ပါတယ် okay ပြီးရင်တော့ continue ကိုဆက်နှိပ်ပေးလိုက်ပါဒီနေရာမှာဆိုရင်တော့ပုံတွေဗီဒီယိုတွေစာတွေနဲ့ရေးတင်လို့ရပါတယ်ကျွန်တော်ကတော့ဘာမှရေးမတင်တော့ပါဘူး continue ကိုပဲဆက်နှိပ်ပေးလိုက်ပါတယ် okay ပါဒီနေရာရောက်ရင်တော့အရေးကြီးပါတယ်ပုံရဲ့အောက်မှာအကြောင်းပြချက်လည်းပါပြီးပြီအောက်မှာဆိုရင်တော့ refund detail ရဲ့အောက်မှာ refund method ဆိုတာရှိပါတယ်အဲ့ဒီမှာကိုယ့်ရဲ့ bank account ကိုတေချာဖြည့်သွင်းရမှာဖြစ်ပါတယ်ဒါမှသာကိုယ်လွှဲပေးခဲ့တဲ့ပတ်စံပမာဏကို TikTok ကနေပြန်လွှဲပေးလာမှာဖြစ်ပါတယ်ဒါကြောင့် bank account ဖြည့်ဖို့အတွက် refund မတက်သေးက select ကိုနှိပ်လိုက်ပါဒီနေရာမှာဆိုရင်ကိုက bank account လေးကိုလွှဲခိုင်းမှဖြစ်လို့အောက်က bank account ကိုနှိပ်လိုက်ပါ okay ပါဒီနေရာမှာဆိုရင်တော့ bank account လေးက first name last name bank number bank account number email စတာတွေကိုဖြည့်ပေးရပါမယ်ဒါတွေကိုစနစ်တကျဖြည့်ပြီးပြီဆိုရင်တော့ submit ကိုနှိပ်ပေးလိုက်ပါ okay ပါဒါဆိုရင်တော့ bank account ကိုအောင်မြင်စွာဖြည့်ပြီးသွားပါပြီဒါဆိုရင်တော့ဒီနေရာမှာကိုယ့်ရဲ့ bank account ရဲ့ bank number နောက်ဆုံးကနန်းလေးလုံးကိုပြနေပါလိမ့်မယ်။အဲ့ဒါကိုရွေးချယ်ပြီးတော့နှိပ်ပေးလိုက်ပါ။ပြီးရင်တော့ confirm ကိုဆက်နှိပ်ပေးလိုက်ပါ။ okay ပါဒီနေရာမှာဆိုရင် cancel လုပ်ရတဲ့အကြောင်းပြချက်ပိုက်ဆံလွှဲပေးရမယ့် bank account လွှဲပေးရမယ့်ပမာဏစတာတွေကိုပြပေးထားပါတယ်။ဒီအချက်လက်တွေမှန်ပြီဆိုရင်တော့ submit ကိုဆက်နှိပ်ပေးလိုက်ပါ။ဒါဆိုရင်ဒီနေရာမှာ refund approve မှာအမှန်ကြီးအနောက်ရောင်လေး၃ခုပြည့်သွားရင်တော့ကိုယ့်ရဲ့ bank account ထဲကိုပိုက်ဆံရောက်လာပါလိမ့်မယ်။အခုဆိုရင်တော့အမှန်ကြီး၂ခုရပြီပါပြီ။အောက်ဆုံးတစ်ခုပဲလိုပါတော့တယ်ခင်ဗျာ။အမှန်ကြီး၃ခုပြည့်ပြီလားဆိုတာကြည့်ကြည့်ပါမယ်။ okay ပါဒီမှာအမှန်ကြီး၃ခုပြည့်နေပါပြီခင်ဗျာ။ပိုက်ဆံကလည်း bank ထဲကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။အားလုံးပဲအဆင်ပြေကြပါစေခင်ဗျာ။မိတ်ဆွေတို့အနေနဲ့ TikTok Short နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေ Facebook နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေ YouTube နဲ့ပတ်သက်တဲ့ဤပညာဗီဒီယိုတွေကိုဆက်ပြီးလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube Channel Facebook Page နဲ့ TikTok Account လေးကို Like Subscribe နဲ့ Follow လေးလုပ်ပေးထားကြဖို့လည်းအကြံပြုပါရစေခင်ဗျာ။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။